အဝိယပြာဒီငါဤအလေငါကိုကယ်တင်သောအရှင်ဖြစ်တော်မူ၏ငါဒီအဘယ်သူကိုကြောက်ရအံ့နည်းအဝိယပြာဒီငါဤအသက်ခိုးလုံးရာဖြစ်တော်မူ၏ငါဒီအဘယ်သူကိုကြောက်လိုက်ရအံ့နည်းငါကိုအညှို့ထားသောယန္တုလူတို့သည်ငါအသားကိုကိုက်ဆားမည်ဟုလာကြသောအခါခြေတိုင်းမိ၍လဲကြ၏ငါတစ်ဖက်၌တတ်ချကြသောလေငါနှလုံးမကြောက်တတ်စိတ်ချ၍လာကြသောလေထိုအမှုတွင်ပင်ဒီကြည်သောစိတ်ရှိလိမ့်မည်။ကောင်းကြီးတောင်းခံကြပါစို့။မြတ်တော်ရှင်ဘာမြတ်စွာဘုရားသခင်ဒီနိုင်ငံနဲ့တကွတပါအဝါမှာဖြစ်ပေါ်နေသောအခြေအနေများကြောင့်ဘိမှန်တော်တွင်ကျွန်တော်တို့အတူတကွကိုပြူကိုပဲနိုင်ခြင်းအမှုကိုမပြည့်လုံနိုင်တော်လဲခင်မီသောဤစနစ်တိုးတက်မှုများအားဖြင့်ယခုကဲ့သို့ဒီအွန်လိုင်းမှာကိုရောဖျားကိုဘုပြုကိုပဲရတော့အခွင့်ကိုကိုရောပေးတော်မူတော်ကြယေရှုတင်ပါ၏ဤဘုပြုကအချင်းအစနဲ့အဆုံးမှာကိုရောကျွန်တော်နဲ့အတူပါရှိ၏ဒီနေ့ဘိမ္မာတော်ထဲမှာအတူတကွမျက်နှချင်းဆိုင်ဘုပြုကိုပဲခြင်းကအချင်းနေမပြေးတော်လည်းပဲယနေ့ဤဗီဒီယိုမှတစ်စက်အတူတကွကိုယ်တော်ဖျား၌စိတ်တစ်လုံးတစ်ဝဒီနဲ့ဘုပြုကိုယ်ပဲတော်ကြောင့်ကိုတော်ကိုယေရှုတင်ပါ၏ဘုပြုခြင်းအစီအစဉ်ဆားလေဆုံးခွင့်ခြင်းတော်အဖြစ်လမ်းပြကောင်းချီးပေးပါမိကြောင်းယေရှုခရစ်တော်ဖျား၏နာမတော်ကိုမိပြုလေအစီအစဉ်ချိန်တိုင်းအလုံးစုံကိုအနံပါသည်ဖတ်ယေရှုဖျားတကယ်အာမင်ဘာဖျားတကယ်ကုန်ယေရှုတော်ဟိုးချီးမွမ်းပါလေကျွန်တော်တို့ဒီအခြေအနေရပါတော့ကျွန်တော်တို့ဘုရားကျောင်းမှာကျွန်တော်တို့ဝိပုက္ခဝဲခြင်းမှုကိုမပြုလုပ်နိုင်တော့လည်းပဲဒီနေ့ကျွန်တော်တို့ online မှာတစ်ဆက်ဘုရားသခင်ကိုကျွန်တော်တို့ဝိပုရတဲ့အခွင့်ကိုတော့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်တို့ဆင်ခြင်မဲ့ခေါင်းစဉ်ရတော့ကုတော်သားနဲ့ခိုးလုံရဆိုတဲ့အဓိကအချက်ကိုကျွန်တော်တို့အခြေပြုပြီးတော့မှကျွန်တော်တို့စင်ကြင်ခေါ်အားယူဖို့ဖြစ်ပါတယ်ကျွန်တော်အခြေပြုတဲ့ကြမ်းကြက်နှစ်ချက်ဖတ်ပါမယ်ပထမဦးဆုံးကတော့ကျွန်တော်တို့ဇာလံ46ခုမြောက်သောဇာလံအငယ်1ကနေပြီးတော့မှကျွန်တော်တို့နှစ်ခုဖတ်မှာဖြစ်ပါတယ်ဘုရားသခင်သည်ငါတို့ခိုးလုံရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်သည့်ကာလအထူးသဖြင့်ကူမတော်မူကြောင်းထေရှားလည်းရှိသူကြောင့်ပထဝီမြေကြီးသည်၍သွား၍တောင်များတုန်လှုပ်လျက်သမုဒ္ဒရာသို့ကျတော်လဲငါတို့သည်ကြောက်လန့်ခြင်းမရှိဒုတိယခြေပြုတန်းချက်ကတော့ကျွန်တော်တို့နာဇေနဲ့6ခုမြောက်သောဆန္ဒအပိုက်3ရဲ့ကျွန်တော်တို့အပိုက်4ရဲ့17ရဲ့ဖြစ်ပါတယ်ကျွန်တော်သည်ကြောက်ရွံ့သောအခါကိုယ်တော်၌ခလုံးပါမည်။ထာဝရဘုရားကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွားပါမည်။ငါသည်ဘုရားသခင်ကိုခလုံးသည်ဖြစ်၍ကြောက်เสียမရှိ။လူသည်ငါတို့ငါ၌အဘယ်သို့ပြုနိုင်သနည်း။ငါသည်ဘုရားသခင်ကိုခလုံးသည်ဖြစ်၍ကြောက်เสียမရှိ။လူသည်ငါ၌အဘယ်သို့ပြုနိုင်သနည်း။ဘာဘုရားသခင်ကိုကျေးဇူးတော်ကိုချီးမွမ်းပါလေလို့ဒီကနေ့ဖြစ်ပေါ်နေတဲ့ဒီကိုရိုနာဗိုင်းရပ်စ် 19 တို့မဟုတ်ဝူဟန်ဗိုင်းရပ်စ်ဘာကြောင့်ဖြစ်လဲဘယ်လိုဖြစ်လဲဆိုတာတော့ကျွန်တော်တို့အားလုံးသိကြပါတယ်လို့ဒါပေမဲ့ဒီဖြစ်ရခဲ့ထူးခြားချက်ပေါ့နော်ထူးခြားချက်ကတော့အရင်ရင်ကဘာမှလည်းဒီတမကကြီးမားတဲ့ယောဂဗျာဒီဖြစ်တဲ့သူထောင်နဲ့တောင်းနဲ့သိင်းနဲ့တန်းနဲ့ချီပြီးတော့မှဖြစ်တာတွေ့ရတယ်2005ခုကနေ2012ခုနှစ်မှာဖြစ်တဲ့ HIV AIDS ကြောင့်သူ36တန်းသေတယ်2009ခုကနေ2010ဖြစ်တဲ့ H1N1 ဝက်တုပ်ကွေးကြောင့်9သိန်းသေတယ်ဒီနေ့ဒီCOVID-19 ပေါ့နော်။ကြောင့်တည်ဆုံးတဲ့လူကမှ4,600ပဲရှိသေးတယ်။
ဒါပေမဲ့ဒီယောဂါဒီနေ့တစ်ကဘာလုံးကိုပြန့်နှံ့ပြီးတော့မှအရေးရိုက်ပြီးတော့မှလူတွေရဲ့ကျန်းမာရေးအသက်အန္တရာယ်လူမှုရေးစီးပွားရေးပညာရေးဘာသာရေးခရီးသွားလာရေးအားလုံးကိုတစ်ခါတည်းအကုန်ခိခိုက်တဲ့အတွက်ဒါသူ့ရဲ့ထူးခြားချက်ပေါ့နော်သူ့ရဲ့ဆိုးကျိုးတွေကတော်တော်ပြင်းထန်တဲ့ဆိုးကျိုးတွေဖြစ်တယ်ဆိုတာဒါသတိပြုမိပါတယ်အဲ့တော့ကျွန်တော်ကတော့ကြုံကြည်သူညီကိုမောင်မများအသိမှုသင်သားအနေနဲ့ဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အခြေခံသိဖို့ကောင်းတဲ့အရာတော့ဗာလဲဆိုရင်ဘုရားသခင်မတိပဲနဲ့ဖြစ်တဲ့အရာဘာမှမရှိဘူးဆိုတာဒီနေ့ကျွန်တော်တို့နားလဲသိကြတယ်ဘာကြောင့်ဖြစ်လဲကျွန်တော်တို့မသိဘူးဒါပေမဲ့ဘုရားသခင်မတိပဲနဲ့ဒါ accidentally ပေါ့နော်ဖြစ်တယ်ဆိုတဲ့အရာတစ်ခုမှမရှိဘူးဒိဗေကဘုရားသခင်တည်တယ်ဘုရားသခင်ယူရချက်ရှိတယ်ဘာလဲတော့ကျွန်တော်တို့မသိဘူးတို့တော့ကျွန်တော်စိတ်ထဲမှာယုံကြည်မှုတစ်ခုကပါလေ All things work together for good ဖြစ်ပြသမျှအဆူကောင်းအကျိုးကြောင့်အားလုံးဟာကျွန်တော်တို့ကောင်းဖို့ဒါအခုမြင်လာတော့ဆိုးတဲ့အရာလို့ကျွန်တော်တို့မြင်မိမဲ့ဘုရားသခင်ကကျွန်တော်တို့အဆူတွေကနေအကောင်းကိုဖော်ထုတ်နိုင်တယ်တချို့ကလည်းဒါဘုရားသခင်လုံတာလားစာရန်လုံတာလားလို့မေးတာလည်းရှိတယ်ဥပမာယောဘကိုကြည့်လို့ရှိရင်ယောဘကြုံတွေ့ရတဲ့ဆင်းရဲဒုက္ခတကယ်တော့ဘုရားသခင်နဲ့ပါတယ်စာရမဏေနဲ့ပါတယ်ယောဘရဲ့ယုံကြည်ခြင်းကိုစစ်ဆေးဖို့အတွက်ပြုလုပ်တာလည်းဖြစ်တယ်ဒါကြောင့်မို့အခြေခံနံပါတ်1ကျွန်တော်တို့သိထားဖို့ရတဲ့ဒီဖြစ်ကဘုရားသခင်မသိဘဲနဲ့เนาะဖြစ်ပျက်နေတဲ့အရာမဟုတ်ဘူးဘုရားသခင်သိတဲ့အရာဘုရားသခင်ဘာရည်ရွယ်ချက်ရှိတယ်ဆိုတာကိုကျွန်တော်တို့ရှာဖွေဖော်ထုတ်ဖို့ပဲဖြစ်ပါဒုတိယတော့ဘုရားသခင်မထိန်ချုပ်နိုင်တဲ့အရာဘာမှမရှိဘူးဆိုတဲ့အတွက်ပဲဒီကဒီနေ့ဒီပြက်ကြီးကတခါလဲထိန်လို့သိမ်းလို့မရဘဲနဲ့တခါလဲကဘာနဲ့အနှက်ဖြစ်ပြီးတော့မှကုရနတ်တီစေးမရှိသေးဘူးပေါ့နော်ကာဝယ်ဖို့လည်းမရှိသေးဘူးကုသပြောက်ပြောက်လုပ်ဖို့လည်းမရှိသေးဘူး under control မဖြစ်သေးဘူးတို့တော်လည်းပဲဒီနေ့ကျွန်တော်တို့ကိုယ်ပဲတဲ့ဘုရားအရာခတ်သိမ်းကိုထိန်ချုပ်ထားတဲ့ဘုရားဖြစ်တယ် God is in control ကျွန်တော်ကိုယ်ပဲတဲ့ဘုရားကသူရဲ့ထိန်ချုပ်မှုအောက်မှာရှိနေတယ်ဆိုတာကိုတော့ကျွန်တော်တို့စိတ်ထဲမှာယုံကြည်ဖို့ဖြစ်ပါတယ်တတိယတော့ပါလဲဆိုရင်ဘုရားသခင်မတတ်နိုင်တဲ့အရာဘာမှမရှိဘူးဆိုတာကိုကျွန်တော်တို့သိနာလည်ဖို့ဖြစ်ပါတယ်เนาะဒီဖြစ်အဖြစ်ကျွန်တော်တို့ဘာတွေးလဲရလဲဆိုတော့เนาะကျွန်တော်တို့ရဲ့ vulnerable လို့ခေါ်တယ်ကျွန်တော်တို့ရဲ့ဘာမှမစွမ်းဆောင်နိုင်မှုကိုကျွန်တော်တို့မြင်တွေ့သွားတယ်ဟာဒီလိုအခြေအနေနဲ့ရင်ဆိုင်လိုက်တဲ့အခါဘယ်လိုမှကျွန်တော်တို့ခါတဲ့ဒါကိုတုံ့ပြန်နိုင်တဲ့အနေအထားမှမရှိဘူးကျွန်တော်တို့ရဲ့ inability ကျွန်တော်တို့ရဲ့မတက်စွမ်းနိုင်မှုအဲကျွန်တော်တို့ရဲ့ our helplessness ကျွန်တော်တို့ရဲ့အကူညာမဲ့ကူညီရာမဲ့ဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒါလေးဒီဖြစ်အပြင်ကျွန်တော်တို့မြင်တွေ့လိုက်ရတယ်အဲ့တော့ဒီနေ့ဘုရားသခင်ကဒီဖြစ်အပြင်ကျွန်တော်တို့ကိုမတိနာလေစီကျွန်တော်လည်းပါတတိပေးခြင်းလဲပါဆုံးမခြင်းလဲပါကျွန်တော်တို့ကိုအပြစ်ပေးခြင်းလဲပါပညာပေးခြင်းလဲပါလှုပ်ရှားခြင်းလဲဆိုတာကိုကျွန်တော်တို့ဒီနေ့ဆင်ခြင်မှုဖြစ်ပါတယ်အခုကြောင်းနေပိတ်တယ်ယုံနေပိတ်တယ်သွားလို့မရဘူးဆိုတော့တချို့ကလည်းဒါ vacation လာပေါ့နော်အဲ့တော့ vacation လာလို့မင်း yes တယ် no ပေါ့yes ကတော့ပါလေအာယုံလည်းမသွားတော့ဘူးကြောင်းလည်းမသွားတော့ဘူးတခါတည်းအေးစစ်စစ်ပဲဒါပေမဲ့ no ကဘာဖြစ်လို့လဲဘယ်မှသွားလေလို့မရဘူးဘာမှလုပ်လို့မရဘူးဒါကြောင့်မို့ vacation လာလို့မင်းတော့ yes and no ဒါပေမဲ့ကောင်းတဲ့တစ်ခုကတော့ family time မိသားစုနဲ့အတူကျွန်တော်တို့စုတစည်းတဲ့နေရတယ် quality time ပေါ့တကယ်ပဲကျွန်တော်တို့တန်ဖိုးရှိတဲ့အချိန်ကာလကိုချိန်နေရဒါဘလို့မှကိုလှုပ်ယူခြင်းတော့ရုပ်လှုပ်ယူလို့မရပဲနဲ့ဒါဘုရားသခင်ကျွန်တော်တို့အတွက်အစိုးရအကောင်ကျွန်တော်တို့ဒါကိုနားလည်ဖို့ခံယူဖို့ရှိပါတယ်။ကျမ်းစာထဲမှာ Sabbath လို့ခေါ်တယ်ဥပုသ်နေ့ဟာ Day of Rest လို့ခေါ်တယ်နားတဲ့နေ့။ဒီနေ့မှာကျွန်တော်တို့ကာယစိတ်ဝိညာဉ်အားလုံးနားပြီးတော့ဘုရား၌မွေးလျော်ပြီးတော့မှဘုရား၌ကျွန်တော်တို့ပျော်မွေးဖို့ဖြစ်ပါတယ်။တချို့ကလည်း chest မတန်းလဲရတဲ့အတွက်နော်တချို့ဘာယောဂါမှမရှိဘဲနဲ့ဘာမှပိတ်ပင်တားဆီးမှုမရှိပေမဲ့ chest ကိုမလာတဲ့လူတွေလည်းရှိတယ်ဒါသူတို့ကပျော်ကောင်းပျော်လိမ့်မယ်ဒါပေမဲ့တကယ်ပဲ chest တက်ချင်တဲ့လူတွေကတော့
စိတ်မကောင်းဘူးပေါ့နော်အာဝိညာဉ်မပြောဘူးဒါဘုရားကြောင့်လာခြင်းတယ်ဘာကြောင့်ဆိုတော့ဟိဗြဲ10 25မှာကျွန်တော်ထုံးစံရှိသည့်အတိုင်းကျွန်တော်စီဝေးခြင်းအမှုကိုမပြတ်ဖဲနဲ့လုပ်ဖို့ဆိုပြီးတော့မှကျမ်းစာကျွန်တော်တို့ကိုသတိပေးထားပါတယ်အခုကျွန်တော်တို့ကမတင့်ရတော့မှဘုရားကြောင့်မှသွားရောက်ခြင်းဝတ်ပြုကိုးကွယ်ရခြင်းဘုရားနဲ့မိတ္တာရဖွဲ့ရခြင်းအချင်းချင်းမိတ္တာရဖွဲ့ရခြင်းရဲ့တန်ဖိုးနဲ့အကျိုးကျေးဇူးကိုကျွန်တော်ပို့ပြီးတော့မှ appreciate ပေါ့နော်ပို့ပြီးတော့မှလူလားတောင်းတတဲ့စိတ်တွေကျွန်တော်တို့ပေါ်လာမယ်လို့ကျွန်တော်ကတော့ညွှန်လဲတာပေါ့နော်ရှင်ယောဂရမခန်းကြီး59မှာခင်ယေရှုခရစ်တော်ဘုရားကသင်တို့ဒီငါနဲ့ကြွားနေအပေအမှုကိုမြမတတ်နိုင်ကြလို့ကျမ်းစာတွေကပြောထားတယ်ဆိုလိုခြင်းတဲ့တိတ်ပြာကျွန်တော်တို့ဘယ်လိုမှဘုရားနဲ့အဆက်အသွယ်ပြတ်လို့မရအခုချစ်မတက်ရတော့ဘူးလို့ပြောတဲ့အခါဒါကျွန်တော်တို့ဘုရားနဲ့အဆက်အသွယ်ပြတ်သွားသလားလို့ကျွန်တော်တို့စိတ်ထဲမှာထင်ကောင်းထင်မယ်เนาะဘာကြောင့်လဲဆိုတော့အသင်းတော်ခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တယ်အဲ့တော့အသင်းတော်မှာကျွန်တော်တို့မရောက်တဲ့အခါဒါစာတန်ကကြိုက်တာပေါ့เนาะအဲ့တော့ဒါလည်းစာတန်ရဲ့ပရိယေကိုကျွန်တော်တို့နားလည်ဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဘုရားနဲ့ကင်းကွာလို့မရဘူးအသင်းတော်နဲ့ကင်းကွာလို့မရဘူးဒါကြောင့်ကျွန်တော်တို့ကဒီနေ့ဒီရုပ်အဖြစ်ဖျားကြောင်းမှလာမတက်နိုင်ပြီပဲဒီနေ့ကျွန်တော်တို့ဒီခိမိနီးစနစ်တွေနဲ့အွန်လိုင်းကနေကျွန်တော်တို့ဖျားနဲ့မိတ္တာရဖွဲ့ဖို့ပြုရတဲ့အခွင့်ဖျားခင်ပေးထားတယ်နောက်တစ်ခုကတော့ယောမအခန်းကြီး35နဲ့39မှာရှင်ဘောလူကဘေးအရာကမှငါတို့နဲ့ဖျားနဲ့ကိုကွဲကောက်အောင်လုပ်လို့မရဘူးတဲ့နော် nothing can separate us from the love of god ဖျားရဲ့မြတ်တာနဲ့ဘေးအရာကမှကျွန်တော်တို့ကိုကိုယ်ကောင်လို့လို့မရဘူးအဲ့တော့ဆာလ93 28မှာအကယ်စင်စင်တဲ့ဘုရားသခင်နဲ့ဝင်းဝင်းနေတဲ့လူတွေဒါလည်းပျက်စီးခြင်းသို့ရောက်မယ်လို့ဖော်ပြထားတဲ့အတွက်ဒီနေ့ကျွန်တော်တို့အချိန်ရစန္ဒီမှာဘုရားကျောင်းမှာလာပြီးတော့မှဥပ္ပိကိုးကွယ်နိုင်ခြင်းမပြုနိုင်တော့လည်းပဲဒီနေ့ကျွန်တော်တို့အွန်လိုင်းကနေဘုရားကိုဝတ်ပြုရတဲ့အခွင့်နှုတ်ကပတ်တော်ကိုဆင်ခြင်ဖို့အခွင့်ရတဲ့အတွက်ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့အဓိကထားပြီးတော့မှဆင်ခြင်မဲ့ကြားချက်နှစ်ချက်ခုနကျွန်တော်တို့ဖတ်သွားတယ်ဇာလ46တကနေနှစ်နဲ့ကျွန်တော်တို့ဇာလ56 3ရက်4ရက်17ရက်ဖြစ်ပါတယ်ဒီမှာ3ချက်ပဲအချက်လေး3ချက်ဘုရားသခင်ကကျွန်တော်တို့ကိုတည်နာလေစီခြင်းတယ်တခုကတော့ပါလဲဆိုလို့ရှိရင်တမန်ကျမ်းစာထဲမှာလူကိုးစားခြင်းတဲ့မင်းကိုကိုးစားခြင်းတဲ့ဖះကိုကိုးစားဖို့ကျွန်တော်တို့ပြောထားတယ်။အတချို့ကသူတို့ရဲ့မြင်းရထားတွေကိုကိုးစားတယ်။သူတို့ရဲ့စစ်တီအားတွေကိုကိုးစားတယ်။မှတ်စားပြီပေါ့နော်။ဒါပေမဲ့ကျွန်တော်တို့ယုံကြည်သူများကတော့ကျွန်တော်ခလုံးကိုးစားရဟာကျွန်တော်တို့ဖះခင်ပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီနေ့နားလည်သိခြင်းနဲ့အခုလိုပေးရနေရောက်တဲ့အချိန်ကာလမှာကျွန်တော်တို့ခလုံးကူးစားစရာဆိုလို့ကျွန်တော်တို့ဖျားသခင်ပဲရှိတယ်ဆိုတာကိုကျွန်တော်တို့ဆင်ခြင်ဖို့ဖြစ်ပါလေ။တမန်ကျမ်းစာထဲမှာဟေရှာယအခန်းကြီး26မှာတမန်ကျမ်းစာကကျွန်တော်တို့ကိုဖော်ပြထားတဲ့အရာတစ်ခုရှိပါတယ်။ဗာရေးထားလဲဆိုရင်34မှာစိတ်နှလုံးတည်ကြည်သောသူသည်ကိုရော၌ခလုံးသောကြောင့်ငင်တဲ့ချင်းတက်တဲ့ရှိမည်အကြောင်းစောင့်ရှောက်တော်မူ၏ထာဝရဘုရား၌အစီအမြဲခိုလုံကြလော့ထာဝရဘုရားသည်နှိမ့်ဆထာဝရခိုလုံရာဖြစ်တော်မူ၏အဲ့တော့အတိမ်ပင်ကဘုရားသခင်ကိုခိုလုံတဲ့လူတွေကနော်စိတ်ထဲမှာတယောက်ရဲ့တောင်ရွတ်တုံလုံးဖြစ်ပြီးတော့မှနေတဲ့စိတ်နှလုံးမဟုတ်ဘူးတဲ့စိတ်နှလုံးတည်ကြည်တဲ့လူတွေကဘုရားသခင်၌ခိုလုံတဲ့အတွက်သူတို့စိတ်နှလုံးငြိမ်သက်ခြင်းကိုရမယ်လို့ကျမ်းစာပြောထားတယ်။ကျွန်တော်တို့ဒီခုန46ခုမြောက်သောဆာလအဆုံးမဲ့ကိုသွားလို့ရှိရင်နော်ငြိမ်ဝတ်လျက်နေကြလို့ငါကဘုရားသခင်ဖြစ်သည်ကိုတိမှတ်ကြလို့လို့ပြောထားပါတယ်။ဒါကြောင့်ဒီနေ့ဘုရားသခင်၌ခိုလုံခြင်းအပြင်ကျွန်တော်တို့စိတ်နှလုံးထဲမှာငြိမ်သက်ခြင်းကိုဘုရားသခင်ကပေးပါလိမ့်မယ်။ယေရမိခန်းကြီး19မှာဘာရည်ထားလဲဆိုလို့ရှိရင်ထောင်ရဖျားကိုခုနှစ်နဲ့ရှစ်မှာကိုးစားတော်သူထောင်ရဖျားကိုမိမိကိုးစားရအကြောင်း
ဖြစ်စေတော်သူသည်ကောင်းကြီးမင်္ဂလာကိုခတ်အပ်တော်သူဖြစ်တယ်အဲ့တော့အာဘုရားသခင်ဒီသားလည်းကျွန်တော်တို့ရဲ့ခိုလုံကူးစားရာလို့ခံယူပြီးတော့မှဘုရားသခင်ကိုပဲခိုလုံကူးစားတဲ့သူဟာတဲ့ဘုရားသခင်သူ့ကိုကောင်းကြီးပေးမယ်တဲ့ထို့သူသည်နဲ့ယေရှိသောအရ၌စိုက်၍မျက်နှာမှအမျက်ဖြာသဖြင့်ပူသောအရှင်ယောက်ျောင်းကိုမတိအရွက်မညှိုးနွမ်းမိုးခေါင်သောကာလ၌စိုးရင်စရာမရှိဘဲအစဉ်အမြဲအတီးကိုတီးတတ်သောအပင်နဲ့တူ၏ဆိုလိုချင်တဲ့အဓိပ္ပာယ်ကပဝင်းကျင်မှာဟလာပါခေါ်လေမိုးခေါင်လေမိုးခေါင်လေဆိုတဲ့အဓိပ္ပာယ်ကရေမရှိဘူးနော်ရေမရှိဘဲနဲ့ပူလောင်မှုတွေအပူရှိန်နေရှိနေပြီပဲတဲ့ခုနဖျားကိုပဲခလုံးကူးစားတဲ့သူတွေကခုနမျက်နှာမှာစိုက်တဲ့အပင်လိုပဲစိမ့်လန်းပြီးတော့အတီးတီးပြီးတော့မှပူလို့ပူမှန်းတော့မတိပဲနဲ့တဲ့နော်မိုးခေါင်တဲ့ကာလကိုလည်းသူကစိုးရိမ်စရာမရှိပဲနဲ့အမြဲတီးအတီးတီးတဲ့အပင်နဲ့တူတယ်ဆိုပြီးတော့မှကျမ်းစာကျွန်တော်တို့ကိုဖော်ပြထားပါတယ်ဒါကြောင့်မို့နံပါတ်၁ဖျားသခင်ဟာကျွန်တော်တို့ခလုံးကူးစားစရာဖြစ်တယ်ခလုံးလုံးရတဲ့ရေတိုင်းခလုံးကူးစားလို့ရတဲ့ကြောက်ခလုံးကူးစားလို့ရတဲ့အရေးကျမ်းစာထဲမှာဘုရားသခင်ကကျွန်တော်တို့ကိုဖော်ပြထားတယ်။ဆာလမ29:1ကနေ3မှာထာဝရဘုရားသခင်တဲ့ငါအသက်ခလုံးရဖြစ်တယ်။ဒါကြောင့်မို့ငါအဘယ်သူကိုကြောက်လိုက်ရအန်ဒီ။ဆာလမ97အမေဆုံးသောဘုရားဟိခွေခါရဌာနတော်၌နေတော်သူသည်အနန္တတကုရှင်အရေးကိုခိုရလိမ့်။ဒါကြောင့်မို့ဒီနေ့အချိန်ကာလအချိန်ဒီမှာကျွန်တော်တို့ခလုံးကူးစားဖို့ကျွန်တော်တို့ကိုယ်ပဲဘုရားသခင်သားလေကျွန်တော်တို့ခလုံးကူးစားရဖြစ်တယ်ဆိုတာကျွန်တော်တို့နံပါတ်1အနေနဲ့သိစေချင်တယ်နံပါတ်2ကတော့ဗာလဲဆိုရင်ねဘုရားသခင်ကကျွန်တော်တို့ခလုံးကူးစားရုံနဲ့မကဘူးတဲ့ကျွန်တော်တို့ကိုခွန်အားပေးတယ်ဘုရားဖြစ်တယ်ဖိလိပ္ပိယံ 4:13 မှာနော် I can do all things through Christ who strengthened meအာကိုအာနဲ့ပြည့်စုံစေတဲ့ခရစ်တော်အဖြစ်ခတ်သိမ်းတော်မှုကငါတဆွနိုင်တယ်ဒီနေ့ကျွန်တော်တို့ဒီအခြေအနေဇိုးတွေနဲ့ကျွန်တော်တို့ရင်ဆိုင်ရတဲ့ခါမှာကျွန်တော်တို့ခွန်အားအစွမ်းတက်ကြည့်တယ်ကာယခွန်အားစိတ်ဓာတ်ခွန်အားဝိညာဉ်ခွန်အားတွေခါနေညော့နေသွားသူသည်မင်းဟလာမိသားစုတွေစီးပွားရေးအခြေအနေတွေတချို့မိသားစုတွေစူးစူးဝါးဝါးဟလာအလုံးတချို့ကအလုံးမတည့်ရပါနဲ့လာကရတချို့ကအလုံးမတက်ရတဲ့အတွက်လာကပါမရတော့ဘဲနဲ့မိသားစုတွေခုနပြောတဲ့ mortgage ပေးဖို့ဟာအစားလာပေးချိတ်ပေးချိတ်သွားတဲ့မိသားစုတွေဘယ်လိုလို့အိမ်လာကပေးမလဲနော်ဘယ်လိုလို့ student loan တွေပေးမလဲဆိုပြီးတော့မှအမျိုးမျိုးစိတ်ထဲမှာတခါတည်းစိတ်ရှုပ်ထွေးစရာတွေစိတ်ဆင်းရဲတွေဖြစ်လာပြီးတော့မှစိတ်တက်တွေကြားပြီးတော့မှခုနပြောတဲ့ stress တွေ depression ရမယ့်အခြေအနေတွေရှိတာကျွန်တော်တို့ one day ပေါ်ရတွေ့ရတကြောင်မို့ကျမ်းစာပါပြောမင်းဘုရားသခင်နဲ့ခိုလုံရင်တဲ့အဲ့ဒီခိုလုံတဲ့အတွက်ဘုရားသခင်ကမင်းကိုခွန်အားပေးမယ်တဲ့ဆာလမ28ခုနှစ်မှာ The Lord is my strength ဘုရားသခင်ကငါရဲ့ခွန်အားပြီးတော့ငါရဲ့အခွေကာ strength and shield ဆိုတော့မှသုံးတာအဲ့တော့ဘုရားသခင်နဲ့ခိုလုံတဲ့အတွက်ကျွန်တော်တို့ခွန်အားရယူတာမကဘုရားသခင်ကျွန်တော်တို့ရင်ဆိုင်နေရတဲ့ကျွန်တော်တို့လာပြီးတော့မှတိုက်ခိုက်နေတဲ့အရာတွေအားနေပြီးတော့မှအကွဲကာပြီးတဲ့ဖြစ်ဖြစ်ပါတယ် 2 Timothy chapter 4 17 to 18 မှာရှင်ပေါလုကသူ့ရဲ့ဘဝတက်တာမှာသူ့ကိုအနိကနောက်ရှက်တိုက်ခိုက်ဒုက္ခပြီးပြီးတော့မှပြဿနာရှာတဲ့လူချောင်းသူအများကြီးစိတ်ပြတ်တယ်စိတ်အားလျော့တယ်တဲ့ဒါပေမဲ့ဖျားသခင်ကငါ့ကိုတဲ့ခွန်အားနဲ့ပြည့်စုံစေရုံသာမကားတဲ့အဲ့ဒီစာနာမနာရဲ့ကဒွင်းကလည်းငါ့ကိုရွေးနှုတ်ကယ်တင်တဲ့အတွက်သူကဘုရားသခင်ကိုချီးမွမ်းတယ်။ဒါကြောင့်မို့ဘုရားသခင်နဲ့ခိုလုံခြင်းရဲ့ရလအကျိုးကျေးဇူးကပါလဲဆိုတော့ဘုရားသခင်ကျွန်တော်တို့ကိုခွန်အားနဲ့ဟောကာယခွန်အားဉာဏ်ပညာခွန်အားစိတ်ဓာတ်ခွန်အားဝိညာဉ်ခွန်အားခွန်အားအမျိုးစုံနဲ့ပြည့်ဝစေမယ်ဆိုတာကိုကျွန်တော်တို့ကျမ်းစာကကျွန်တော်တို့ကိုခတိပေးထားပါတယ်။တတိယနဲ့နောက်ဆုံးတော့ပါလဲဆိုလို့ရှိရင်တဲ့ဘုရားသခင်နဲ့ခိုလုံတဲ့အတွက်ခွန်အားရရုံတော့မကဘူးတဲ့ဘေးအန္တရာယ်ရောက်တဲ့ကာလအထူးသဖြင့်ကုမတော်မူကြောင်းထင်ရှားတဲ့ရှိတယ်ဆိုပြီးတော့မှကျမ်းစာကကျွန်တော်တို့ကိုဖော်ပြထားတယ်ဒီနေရာမှာကျွန်တော်တို့
อ่าเปลี่ยนพี่แล้วมาสิ่งนี้พวกอ่ะบาเลยสุรุษิงเนี่ยอะกูกัดบีบ่ประมาณรู้ด้วยกัดบีบ่เนาะเนี่ยแพนเดมิกอะแพนเดมิกเนี่ยตัวอ่ะอเส้นเนี่ยตัวอ่ะตะคาเนี่ยดีตาฤาอารมณ์ผ่านจ่อพี่แล้วมากูเสร็จปั่นแน่ตัวได้โยคะซูบ่เนาะเออดีโยคะบีดีกัดบีอ่ะอันนี้ရှိတယ်ဗာလဲအဓိကတော့ကျွန်တော်တို့အသက်အန္တရာယ်ပေးနိုင်တဲ့အတွက်เนาะကျွန်တော်တို့သတိထားဖို့ပေါ့เนาะဟလာကျွန်တော်တို့အာမိရက်စိတ်မိတွေကျွန်တော်တို့တိုင်ကြီးတွေပါဝါတိုင်ကြီးတွေမှာရေးထားတယ်သတိမကတ်နဲ့ဘူအာဘလောက်ရှိတယ်ဆိုပြီးတော့မှကျွန်တော်တို့ကိုအန္တရာယ်ရှိတယ်ဘာကြောင့်လဲအသက်အန္တရာယ်နဲ့ကျွန်တော်တို့ကိုယုံကြုံတွေ့နိုင်တဲ့အရာတစ်ခုဖြစ်တယ်ဒါကြောင့်မို့ဒီနေ့ဘုရားသခင်ကခိုးလုံတဲ့အတွေ့ဘုရားကကျွန်တော်တို့ခွန်အားပေးဟုတ်လားမကားတဲ့ဘုရားသခင်ကျွန်တော်တို့ကိုအဲ့ဒီတွေ့ကြုံနေရတဲ့ဆင်းရဲဒုက္ခတွေကနေပြီးတော့မှကူမတော်မူကြောင်းနော်အကျန်လာတယ်မှာအထူးသဖြင့်ဆိုတာပါတယ်ရိုးရိုးတမန်ပုံမှန်ကူညီတာမျိုးပဲနဲ့အထူးသဖြင့်ကူညီတဲ့အကြောင်းကိုတဲ့ကျန်လာပါပြောလဲဆိုတော့သင်ရှားလေရှိဤဆိုတာအိဗေက past tense ကိုသုံးတယ်အရင်အရင်နှုန်းကဒီလိုပဲဘေးကနေဒီအချင်းချင်းခါခါရောက်ခဲ့ပြီမြဲဖျားကိုအာကိုယုံကြည်ခိုလုံခဲ့တဲ့အတွက်ဘုရားသခင်ကျွန်တော်တို့ရဲ့အခက်အခဲပြဿနာပေါင်းဘေးအန္တရာယ်ပေါင်းကနေပြီးတော့မှခွန်အားပေးပြီးတော့မှကူမပြီးတော့မှကယ်တင်ခဲ့တယ်ဆိုတာသင်ရှားတယ်သင်ရှားတဲ့အရာဖြစ်တယ်အဲ့တော့အခုရင်ဆိုင်ရတဲ့အရာတော့မကနောက်အနာဂတ်မှာရေဆဲရမယ်ဘေးအန္တရာယ်အခက်အခဲတွေကိုကျွန်တော်တို့ကြုံတဲ့အခါလို့ဘုရားသခင်နဲ့ခိုလုံခြင်းအားဖြင့်ဆက်လက်ပြီးတော့မှလွတ်မြောက်မယ်ဘုရားရဲ့ကူညီမစွာခြင်းကယ်တင်ခြင်းကိုရမယ်ဆိုတာကိုကျွန်တော်တို့ဘာမှယုံမသားနေရဖြစ်စရာမလိုဘူးလို့ဇာလံဆရာကဖော်ပြပါတယ်အကြောင်းကိုအောက်မှာနှစ်မှာဆက်ရတာတို့ကြောင့်ပထဝီမြေကြီးတည်ရွေ့သွားပြီးတောင်များတုံလို့လက်သမုတ်တရားတို့ကြတော့လဲငါတို့ဒီကြောက်လန့်ခြင်းမရှိဘယ်လိုပဲဖြစ်ဖြစ်ပောင်းဝင်းကြီးမှာကဘာနဲ့အဝမ်းဘယ်လိုပဲဖြစ်နေနေကျွန်တော်တို့တွေကြောက်စရာမရှိပဲနဲ့ကျွန်တော်တို့ဘုရားသခင်နိုင်ခိုးလုံခြင်းအဖြစ်ဒီအချိန်ခါအချိန်ဒီလိုကြော်လုံဖို့ဖြစ်ပါတယ်စာရ34မှာကျွန်တော်တို့အခုလိုအခက်ခဲတွေ့ရင်တဲ့ဘုရားသခင်ကိုရှာပါတဲ့ရှာရင်ဘုရားသခင်ကအဲ့ဒီကြောက်မဲ့ဖွယ်သောအချိန်ဒီတည်းကနေကျွန်တော်တို့ကိုကယ်တင်မယ်စာရ34 6မှာကျွန်တော်ဒုက္ခဆင်းရဲဘေးကနေရောက်တဲ့ခါနဲ့ဘုရားသခင်ကိုအော်ဟစ်ပြီးတော့မှအကူအညီတောင်းပါတဲ့ဘုရားသခင်ကျွန်တော်တို့ကိုဒီဆင်းရဲတွေနဲ့ကနေပြီးတော့မှကယ်တင်မယ်ဆိုတဲ့အကြောင်းကိုဇာလံဆရာကသတိခံထားတယ်ဇာလံ34:8မှာဘုရားသခင်ကောင်းမြတ်တော်မူကြောင်းကိုကြီးစား၍တိမှတ်ကြလောဆိုပြီးတော့မှဒီနေ့ဇာလံကျောင်းကသတိခံထားတယ်ဒုက္ခရောက်တယ်ဖျားဥရှာတယ်ဖျားဥခေါ်တယ်ဖျားကကဲတယ်ဒါကြောင့်မို့ဒီဖြစ်ရတဲ့အနေနဲ့ကျွန်တော်တို့ကအစိုးရကနေအကောင်းပြပြီးတော့မှဖျားသခင်အကောင်းမြတ်ခြင်းကိုကျွန်တော်တို့မြည်ဆိုင်ရပြီးတော့မှဒီနေ့ COVID-19 ပေါ့နော်ဒီဖြစ်ရဆိုးကြီးကိုကျွန်တော်တို့ရင်ဆိုင်တွေ့တယ်ဒါကောင်းတဲ့အရာလည်းမဟုတ်ဘူးဒါပေမဲ့ဒီအခြေအနေဇူးတွေကနေပြီးတော့မှဖျားနိုင်ခိုးလုံကိုးစားခြင်းအဖြစ်ဖျားသခင်လက်ရတော်ကြီးကောင်းမြတ်ခြင်းကိုကျွန်တော်တို့မြင်တွေ့ပြီးတော့မှပို့ပြီးတော့မှချီးမွားမှုဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့เนาะကျွန်တော်အားလုံးနှစ်ပိုင်းမှာ3ချက်ပြောသွားတယ်ပထမအပိုင်းမှာဘုရားသခင်မတိပဲဖြစ်နေတဲ့အရာမဟုတ်ဘူးဘုရားသခင်ထိမ်းမချင်းချုပ်နိုင်တဲ့အရာမဟုတ်ဘူးဘုရားသခင်မတတ်နိုင်တဲ့အရာမဟုတ်ဘုရားသခင်တည်တယ်ဘုရားသခင်ထိချုပ်မှုအောက်မှာရှိတယ်ဘုရားသခင်မတတ်နိုင်တာဘာမှမရှိတဲ့အတွက်ကျွန်တော်တို့ဘုရားသခင်၌ယုံယုံကြည်ကြည်နဲ့ကျွန်တော်တို့ဒီချိန်ကာလကိုဖြတ်သားမှုဖြစ်တယ်ဒုတိယသုံးခုကတော့ကျွန်တော်တို့ဖျား၌ခိုးလုံးပါဖျားကိုကိုးစားပါယုံကြည်ပါဖျားကျွန်တော်တို့ခေါ်အားပေးမယ်ပြီးဖျားသခင်ကကျွန်တော်တို့ကိုဒီအခြေအနေတွေကနေပြီးတော့မှရင်းနှုတ်ကယ်တင်မယ်ဆိုတာကိုယုံကြည်ခြင်းနဲ့ဒီနေ့အသက်ရှင်ဖို့ဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တော့အားပေးခြင်းနဲ့ကြမ်းမအောင်နေပါချင်းနေအားလုံးတတိပြုပြီးတော့မှစစ်စင်ချင်းချင်းနဲ့ကျွန်တော်တို့နေဖို့အားပေးလို့တယ်အချိန်ကြီးအများကြီးကျွန်တော်တို့ရပြီဒါကြောင့်မို့ဖျားရှင်နဲ့
ပို၍နိကစွာနဲ့ဘုရားသခင်ကိုပို့ပြီးတော့မှအချိန်ပေးပါအာ devotional time ပေါ့နော်ဘုရားနဲ့တူဒီဟလာဆုတောင်းမယ်ဘုံတော်ချီးမွမ်းမယ်ဘုရားသခင်တမအတနာခံမယ်ဘုရားသခင်နှုတ်ကပတ်တော်ကိုစင်ကြင်ပြီးတော့မှဒီ quiet time ကိုပို့ပြီးတော့မှလုပ်ဖို့ပြီးရင်အချိန်ကိုအကျိုးရှိစွာအသုံးပြုဖို့ဖြစ်ပါတယ်excuse me အဲ့တော့ဒီနေ့ကျွန်တော်တို့မှရှိတဲ့အခြေအနေဘယ်လိုတိတိယောက်ယောက်စာဖတ်မလားစာရေးမလားမျိုးမျိုးပေါ့နော်နောက်တစ်ခုကတော့မျက်စိဖွင့်နားကိုစွန့်ပြီးတော့မှနေဖို့ဖြစ်ပါတယ်တင်းနေနားတော့မှအခြေအနေဒီဘာတွေဖြစ်နေလဲနားကိုကျွန်တော်တို့သတိထားပြီးတော့မှနေဖို့ပြီးရင်ကတော့ social media မှာတစ်စင်ပေါ့နော်ကျွန်တော်တို့တရားနဲ့တရားအားလုံး keep in touch ဆက်သွယ်မှုနဲ့ဆက်ဆံမှုနဲ့ကျွန်တော်ဒီဘက်ကစပြီးတော့ကျွန်တော်တို့ဘုရားကျောင်းမှာလာဖို့ပြုကိုယ်ွယ်ခြင်းအစားပေါ့နော်ဒီနေ့ online ကနေပြီးတော့မှကျွန်တော်တို့ဒီဘုပြုကိုယ်ွယ်ခြင်းနဲ့ဆိုင်ပြီးတော့မှလွှင့်တာဟုတ်ကျွန်တော်တို့အချိန်နဲ့တပြေးညီပေါ့နော်ကျွန်တော်တို့အားလုံးအသေးပြားတော့စိတ်သဘောတည်ညီတညွတ်တဲ့ကိုယ့်ဘက်ကအေးစေးနောက်တော့မှနားထောင်လို့ရတယ်ပုံပဲနဲ့ဩဒီနေ့ Sunday 7 နာရီခွဲငါတို့ instead of coming to the church ပေါ့နော်ဒီနေ့မှလာပြီးတော့ဘုပြုကိုယ်ွယ်တာတဲ့အိမ်မှာကျွန်တော်တို့အတူတူပါနေပြီးတော့မှကျွန်တော်တို့ဒါကိုဖွင့်ထားပြီးတော့နားထောင်နေအားဖြင့်ကျွန်တော်တို့ဘုရားသခင်၌ဝိညာဉ်အားဖြင့်တစုတစည်းတဲ့ဖြစ်တယ်ဆိုတာကိုကျွန်တော်တို့နားထောင်ဖို့ဖြစ်ပါတယ်เนาะအဲ့တော့အန်တီဒိုဆယ်လီရဲ့ memorial ကိုကျွန်တော်တို့မလုပ်ဖြစ်ဘူးပေါ့เนาะအချိန်ကြီးကအဲ့တော့သူရဲ့သမီးနီလာပြောဒါဆိုရင်တော့အာကျွန်တော်တို့ပဲကျွန်တော်တို့ပဲအိမ်မှာပဲချက်ပြုတ်ပြီးတော့စားတော့မှာပေါ့နော်ဆိုပြီးတော့မှသူကပြောပါတယ်ဟုတ်ပြီဒီနေ့ကျွန်တော်တို့အိမ်မှာပဲရှိတဲ့အတွက်ကောင်းကောင်းမွန်မွန်ချက်ပြုတ်စားတော့ပြီးတော့မှ enjoy ပေါ့နော်ကျွန်တော်တို့ရဲ့ဘုရားသခင်ပေးတဲ့ဒါအစိုးရအကောင်ဒီအခွင့်အရေးကိုကျွန်တော်တို့ယူပြီးတော့မှခန္ဓာကျမ်းမာခြင်းသာမကစိတ်ဝိညာဉ်ကျမ်းမာခြင်းအတွက်ပါကျွန်တော်တို့အာပြင်ဆင်ပြီးတော့မှလှုပ်ဆောင်ကြဖို့တိုက်တွန်းနေတဲ့ဒီကုန်းချုပ်ပါတယ်အားလုံးဘုရားသခင်ကောင်းကြီးပေးပါစေ။အာကျွန်တော် church မှာမလာနိုင်တဲ့အတွက်ပေါ့နော်ကျွန်တော်တို့အာဒါဝိပုက္ခွေခြင်းဖြစ်တဲ့အတွက်ဝိပုက္ခွေခြင်းတက်မှာပါတဲ့အစီအစဉ်တခုကတော့ကျွန်တော်တို့လူတော်ငွေကောက်ခံခြင်းနဲ့ဆက်ကပ်ခြင်းပေါ့နော်။ဘယ်လိုပဲဖြစ်ဖြစ်ဒီနေ့ကျွန်တော်တို့အိမ်မှာရှိတဲ့မိသားစုတွေလည်းကျွန်တော်တို့ church လာလို့ပဲကျွန်တော်တို့အာအလူငွေထည့်ဝင်ပြီးတော့မှကျွန်တော်အလူငွေဆက်ကပ်မှာဖြစ်ပါတယ်လို့အဲ့တော့အိမ်မှာဒီ online နေကြည့်နေတဲ့မိသားစုများလည်းပေါ့နော်ကျွန်တော်တို့မိသားစုများလည်းကျွန်တော်တို့ကိုတိလေးရောက်လာပြီးတော့ပါဝင်တက်ရောက်ချင်းပေးလို့ခြင်းမရှိပါနဲ့ကျွန်တော်တို့အတူတူပေါ့နော်ဝိညာဉ်အဖြစ်ကျွန်တော်တို့စိတ်ထဲမှာဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းတော်အဖြစ်ကျွန်တော်တို့ပေးလို့နိုင်တယ်ကျွန်တော်တို့ချိန်နဲ့ကျွန်တော်တို့ဗန္ဓာတိအတင်းတော်ကိုကျွန်တော်တို့ပေးလို့နိုင်တယ်ဒါကြောင့်မို့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဒီနေ့ဘုပ္ပုကုခွေခြင်းဖြစ်တဲ့အတွက်လူတော်ငွေပေးလို့ဆက်ကတ်တော့အပြင်ကျွန်တော်တို့လူတော်ငွေဆက်ကတ်ကြပါစို့ပြည်တော်ရရှင်ဗာမြတ်စွာဘုရားသခင်အချိန်နဲ့အချိန်ခါကြောင့်ကျွန်တော်တို့ဘိမှန်တော်တွင်အာလုံးတစုတဝေးတဲ့ဆုတောင်းနိုင်ခြင်းဘုပ္ပုနိုင်ခြင်းမပြည့်လုံနိုင်တော်လေအခု online မှာတစင်းကျွန်တော်ကိုတော့ကိုတော့ဘုပ္ပုကုခွေရတဲ့ဖွင့်ကိုယ်တော်ပြီးတော့ကြောင်းကျေးဇူးတင်ပါ၏ဒီနေ့ခက်ခဲမှုတွေအဆင်ပြေမှုတွေဘယ်လိုပဲရှိရှိကိုတော်ရဲ့ကျေးဇူးတော်ဒီကျွန်တော်ကျမတို့အတွက်လုံလောက်တဲ့နေကြောင်းခွက်ပလာရှန်လေးရှိကြောင်းကိုကျွန်တော်တို့သိမှတ်ဝန်ခံတယ်ဒီနေ့ဝိပုကိုဝယ်ခြင်းမှာကျွန်တော်တို့ဘုရားသခင်ရှိရာပဲတောင်းခံနေခြင်းမဟုတ်ပဲနဲ့ဘုရားသခင်ကိုလည်းကျွန်တော်တို့တုံ့ပြန်ပြီးဆက်တော်အပြင်ကျွန်တော်တို့လူတော်ငွေများတို့ကိုပါဝင်ပေးလူခြင်းကိုကိုတော်သိမှတ်တော်မူလက်လက်ခံတဲ့ပြည်လူတို့တာရီတမီတို့လည်းဆက်လက်ပြီးကြွယ်ဝသောကောင်းကြီးမင်္ဂလာကိုချပြလေဤအချိန်ဤဇိုးတွေကနေကျွန်တော်အများဆုံးလွတ်မြောက်၍ပိမှန်တော်မှာအားလုံးကျွန်တော်ပြန်လဲဆုံတွေ့တဲ့ဝမ်းမြောက်ပျော်ရွှင်စွာမိတ္တာရဖွဲ့လေကိုတော်ကိုဝပြုနေရတဲ့အခွင့်ကိုအများဆုံးပေးသနာတော်မူပါမည်အကြောင်းယေရှုခရစ်တော်ဘုရား၏နာမတော်ကိုသာလည်းမြည်ပြုလေကိုရိအလူတော်မူကိုပြန်လဲ၍ချီးမွားစက္ကပါတိဖတ်မြတ်စွာဘုရားသခင်သုံးပါးသူဖျားဖြစ်တော်မူသောကမိတော်သားတော်တန်ရှင်တော်ဝိညာဉ်တော်
ဖျားရှင်ထံတော်ဘာမှမြစ်တာတော့ကျေးဇူးတော်ရင်သက်ခြင်းဝမ်းမြောက်ခြင်းကျမ်းမာခြင်းစုကျေးဇူးအပေါင်းတို့သည်အနေကိုတော့ကိုနေတီးတီးမှဘုပြုကိုပဲနဲ့ရှိကြသောကျွန်တော်တို့အားလုံးတို့ဤပေါ်တွင်ဒီမှာစားရောင်၍ကာလအစဉ်မပြတ်တည်ရောက်တည်ရှိတော်မူပါစေသောအာမင်အာမင်